အားလုံးပဲမင်္ဂလာပါ Direct YouTube Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့အကိုက Battle of ADNN အကြောင်းကိုပြပြသွားမှာဖြစ်ပါတယ် Battle of Shasbars လို့လည်းခေါ်တဲ့ဒီစစ်ပွဲဟာ American Civil War အတွင်း September 17, 1862 မှာ Confederate တပ်နဲ့ Union တပ်တို့ကြားဖြစ်ခဲ့တဲ့တေဆုံးမှုအကြီးမားဆုံးစစ်ပွဲတစ်ခုဖြစ်ပါတယ် Army of Northern လို့ခေါ်တဲ့ Confederate တပ်ကိုတော့ General Robert E. Lee ကဦးဆောင်ခဲ့ပြီး Union ရဲ့ Army of the Potomac ကိုတော့ Major General George B. McClellan ကနေဦးဆောင်ခဲ့တာပါစစ်ပွဲအများစုကတော့ American တောင်ပိုင်းမှာဖြစ်ခဲ့ပေမဲ့လည်း Maryland campaign ရဲ့တစ်စိတ်တစ်ပိုင်းဖြစ်တဲ့ဒီစစ်ပွဲဟာနောက်တန်းလမ်းပေါ်မှာလည်းဆင်နွှဲခဲ့တဲ့ပထမဆုံးသောစစ်ပွဲတစ်ခုဖြစ်ခဲ့ပါတယ်။နှစ်ဖက်လုံးမှာထိခိုက်ဒေဆုံးမှုတွေ22,926ခုနဲ့ American သမိုင်းမှာtiêuထွက်တန်ရုံအဖြစ်ဆုံးနေ့တစ်ခုအဖြစ်သမိုင်းတွင်ခဲ့တဲ့စစ်ပွဲကတော့ ADNM စစ်ပွဲပဲဖြစ်ပါတယ်။ဆိုတော့ Maryland campaign ဆိုတာဘာလဲ Maryland campaign ဆိုတာ Union နယ်မြေပေါ်ကျူးကျော်တိုက်ပွဲဆင်မဲ့ General Robert E. Lee ရဲ့မဟာဗျူဟာတစ်ခုဖြစ်ပါတယ်။ဒါကြောင့်သူ့ရဲ့စစ်တပ်ကို Virginia ပြည်နယ်ကနေ Union အောက်မှာရှိတဲ့ Maryland စီဦးဆောင်လာခဲ့တာပေါ့။သူ့အစီအစဉ်ကတော့မြောက်ပိုင်းနယ်မြေပေါ်မှာနိုင်ပွဲဆင်နွှဲပြီးတော့မြောက်ပိုင်းကိုအားနည်းသွားလုပ်မယ်ဆိုတဲ့ရွေချက်တစ်ခုပဲဖြစ်ပါတယ်။ Maryland တဲ့ကို Robert E. Lee ရဲ့တပ်တွေအရှိရှာပြီးတဲ့နောက်မှာ Union General McClellan ကစပြီးတော့တိုက်ခိုက်ခဲ့ပါတယ်။ Lee ရဲ့စစ်တပ်က ADNN ချောင်းရဲ့နောက်မှာခံစစ်အနေနဲ့ပြန်ပြီးခုခံခဲ့ကြတာပေါ့။ စက်တင်ဘာ18ရက်နေ့ရဲ့မနက်ခင်းမှာ Union General Joseph Hooker ကနေ Union ဘက်ထဲကိုပါဝင်ဖိလာခဲ့ပြီး Lee ရဲ့စစ်တပ်ကိုဘယ်ဘက်ကနေဖိအားပေးတိုက်ခိုက်ခဲ့ပါတယ်။ဒီလိုမျိုးကြမ်းတမ်းတဲ့စီးရီတွေကအထူးသဖြင့် Mela Confie နဲ့ Dangar Church လို့ခေါ်တဲ့နေရာတွေမှာဖြစ်ပွားခဲ့တာဖြစ်ပါတယ်။ Union စစ်သားတွေကနောက်ပိုင်းမှာ Sandcan Road ကနေတဆင့် Confederate စစ်တပ်ရဲ့အတွင်းဗဟိုဒီဖောက်ရောက်နိုင်ခဲ့ပေမဲ့လည်းအောင်မြင်အောင်တော့မတိုက်ခိုက်နိုင်ခဲ့ပါဘူး။ဒီလိုနဲ့နေကင်းပိုင်းကိုလည်းရောက်ရော Union ဘက်ကနေ ADNN ရှောင်းပေါ်ဖောက်ထားတဲ့တရားကိုသိမ်းပိုက်နိုင်ခဲ့ပါတယ်။ဒီလိုနဲ့ Confederate ဘက်ကိုညာဘက်ကနေထပ်မံတိုက်ခိုက်ခဲ့တာပေါ့။ဒီအချိန်မှာ Confederate ဘက်ကလည်း General A.P. Hill ကစစ်ကူတစ်သားအတစ်တွေနဲ့ Robert Lee ကိုပူးပေါင်းလာခဲ့တဲ့အခါမှာစစ်ပွဲရဲ့အရှိန်အဟုန်ကပိုပြီးကြီးမားလာခဲ့ပါတယ်။စစ်ကူအတစ်တွေနဲ့ကြီးမားလွန်းလာတဲ့တွန်းလှန်မှုတွေကြောင့် Union တပ်တွေကိုတရားကနေပြန်လည်မောင်းထုတ်နိုင်ခဲ့ပြီးတော့စစ်ပွဲကိုဒီနေရာမှာခေတ္တရပ်တန့်နိုင်ခဲ့ပါတယ်။ဒီနေရာမှာမှတ်ချက်ပြုရမှာက Lee ကစစ်သားအင်အားနည်းပေမဲ့သူရဲ့စစ်သားအားလုံးအသုံးပြုခဲ့ပြီးတော့ McClellan ကတော့သူ့စစ်တပ်ရဲ့၄ပုံ၃ပုံသာအသုံးပြုခဲ့တာဖြစ်ပါတယ်။ဒါကြောင့်လည်း Union တပ်တွေက Lee ရဲ့တပ်တွေကိုအပြီးအတိုင်းမတိုက်ထုတ်နိုင်ခဲ့တာဖြစ်ပါတယ်။အနည်းညမှာတော့နှစ်ဖက်စလုံးကနေမူလနေရာတွေမှာပဲတက်ဆွဲထားခဲ့ပြီးတော့နောက်နေ့မှာတော့နှစ်ဖက်ကနေအနေချင်းတိုက်ခိုက်မှုလေးရှိခဲ့ပါတယ်။အဲ့ဒီအချိန်မှာ Robert Lee ရဲ့တပ်ဖက်မှာသူ့ရဲ့စစ်သားတွေကို Potomac River ကနေတဖြည်းဖြည်းတက်ဆုပ်နေခိုင်းခဲ့တာပါ။ Lee ရဲ့ကျူးကျော်မှုကိုဓားနိုင်ခဲ့တာကြောင့် Union နိုင်ထားတယ်လို့ပြောရပါမယ်။ဒါပေမဲ့လည်းရားလိုက်တဲ့အနိုင်နဲ့တည်ဆုံမှုတွေကတန်ရဲ့လားဆိုတာကတော့မေးခွန်းထုတ်စရာပါပဲ။သမ္မတလင်ကွန်းကလည်း Courteous အဖြစ်လွန်ပြီး Lee ရဲ့စစ်တပ်ကိုမဖြိုခွင်းနိုင်ခဲ့တဲ့ McClellan ကိုနိုဝင်ဘာလမှာယာဒူးကနေဖြုတ်ခဲ့ပါတယ်။ဘယ်လိုပဲဖြစ်ဖြစ်ဒီရက်တို Battle လေးဟာစီဗီဝါကြီးအတွက်အလှည့်ပြောင်းဖြစ်စေခဲ့ပါတယ်။အားမရဘူးဆိုတဲ့လင်ကွန်းကလည်းဒီစစ်ပွဲကြောင့်တောင်ပိုင်းကဂျွန်တွေကို freedom ပေးခဲ့တဲ့ Emancipation Proclamation ကိုကြီးညာဖို့တပ်တီတွေရခဲ့တာပါ။ဒီနောက်ဆက်အတွဲအနေနဲ့တော့ Britain နဲ့ France ကလည်း Confederacy ကိုထောက်ခံတာကဂျွန်စနစ်ကိုထောက်ခံတယ်လို့ဖြစ်နေမလားဆိုတဲ့တန်တရားတွေရှိလာခဲ့တာပေါ့